ကဲအခုကျွန်တော်တို့ဒီပုံစံတိုင်းချိန်ထားသလိုမျိုးပဲဒီအသီးတွေဒီရွက်တွေအကုန်လုံးကိုလည်းဒီပုံစံတိုင်းပဲကျွန်တော်တို့ဆက်မှာညက်တဲ့ဒီကိုချက်ဟုတ်ကျွန်တော်တို့ကောင်းတဲ့အားကိုကောင်းပြမယ်ပေါ့နော်ဒီရောက်မှကျွန်တော်တို့ရေးခဲ့တယ်ပုံမှာစကားနဲ့ကိုပေါင်းမဲ့အားကိုပုံမှာတင်လိုက်ပြီးကျွန်တော်တို့အောက်ကမီးနေပဲပေါ့နော်ဒီမှာအောက်မီးပါတယ်အပေါ်နဲ့အောက်နဲ့အပေါ်မီးပါတယ်အပေါ်နဲ့အောက်နဲ့မီးနှစ်ခုပါအဲ့တော့ကျွန်တော်တို့ဒီမှာမိနစ်40ပေါင်းတယ်နောက်မိနစ်40အောက်မီးပေးထားတယ်အငွေ့နဲ့ပဲကျွန်တော်တို့ပေါင်းတယ်အပူချိန်မှာအပေါ်မှာ150နဲ့ကျွန်တော်တို့ထားထားတယ်ပေါ့နော်โอเคကျန်တဲ့ဟာတွေအကုန်လုံးမျိုးကိုလည်းကျွန်တော်တို့အိတ်တိုင်းချိန်မယ်ချိန်ပြီးတော့အဲ့လိုမျိုးပေါင်းရမယ်ပေါ့နော်ဒီနေရာလာပြဒီပေါ်တယ်โอเคဒီကတော့မညက်သေးဘူးเนาะအဲ့တော့ညက်အောင်ကျွန်တော်တို့မှုမွေပြီးတော့ပြန်ချက်ကစုံပါတဲ့အတွက်ပြစ်တာလွယ်တယ်ပေါ့၆သွားတာမြင်တယ်အဲ့ညက်ကြိတ်ကလည်းမနေကြစက်ကြည့်တဲ့အချိန်ကျရင်လေတခါတော့ break ကြိတ်တာမဟုတ်ဘဲနဲ့ပေါ့နော်နာပြီးတော့ကြိတ်ပြီးတယ်ဟိုဒါမျိုးဒီကစုံပါတဲ့အတွက် CC ဖြစ်နေတယ်ပေါ့နော်ဒီလိုမျိုးတွေက CC ဖြစ်နေအဲ့တော့ကြိတ်ကတော့နည်းတော့ခတ်တယ်ကစုံလေးကြတော့ကစုံရဲ့အာလူရဲ့နည်းပတ်သက်တဲ့ဟာလေးတွေပေါ့နော်နည်းနည်းခတ်တယ်โอเคအခုဒီအနေထားဆိုရင်လုံးဝကိုညက်သွားတဲ့အနေထားအဲ့ဒါကိုအခုနောက်လိုမျိုးပဲဘန်းနဲ့ထည့်ပြီးတော့ဘုရားပထမချိန်ထားတဲ့ဟာတွေပေါ့နော်ဒီမှာဘန်းနဲ့ကိုတင်ကြောင်းထည့်တယ်ပေါ့ထည့်ပြီးတော့အခုပေါင်းလာသူမျိုးပေါင်းတယ်